ဆရာတို့နံပါတ်30ကြည့်ပါမယ်နံပါတ်30မှာ alpha is e ဖတာက x square minus 5 is plus 4ဖြစ်ခဲ့မယ်ဆိုရင်ね a နဲ့ b ရဲ့တန်ဖိုးကိုရှာခိုင်းတယ်တတ်ဖတာဖြစ်တဲ့တတိယမြောက်ဆောက်ခွဲဂိမ်းကိုလည်းရှာခိုင်းတယ်ဒါဆိုရင်ဆရာတို့ကဘာစဉ်းစားရမလဲဆိုတော့ a နဲ့ b နဲ့တန်ဖိုးကိုအရင်ရှာဖို့စဉ်းစားရမယ်ဟဲ့တော့ a နဲ့ b နဲ့တန်ဖိုးဆိုတာကမတိဂိမ်းနှလုံးဆရာတို့မှာညီမြချင်းနှစ်ချောင်းထပ်ကိုထပ်ရမှာပေါ့အဲ့တော့အဲ့ဒီညီမြချင်းနှစ်ချောင်းထပ်ကိုအတွက်မိကုံးကပါပြောထားလဲဆိုတော့ x square minus 5 is plus 4က f of x ရဲ့ဖက်တာလို့ပြောထားတယ်အဲ့တော့ဆရာတို့ကခါတိုင်းဆိုရင်တော့ဖက်တာတစ်ခုတစ်ခုဒီမှာကသူကပါလဲ x square minus 5 is plus 4ဆိုတာဖက်တာလို့ပြောတဲ့အတွက်ဒီကောင်လေးကိုစလို့ပါလို့မလဲဆိုတော့စာခွဲကင်းခွဲလိုက်စာခွဲကင်းခွဲလိုက်လို့ချင်းရင်လီနီယာဖက်တာဖြစ်တဲ့ x တစ်ထပ်ပါလေဖက်တာနှစ်ခုရသွားတာပေါ့အဲ့တော့နှစ်ခုရပြီးွားရင်ဆရာတို့ကညီမြချင်းနှစ်ချောင်းဖတ်သွားပြီဒါဆိုရင်ဆရာတို့က a နဲ့ b နဲ့တန်ဖိုးကိုစပြီးတော့ရှာလို့ရတယ်အဲ့ဆရာတို့ဒီပုံလေးကိုအရင်တွက်ပါမယ် a နဲ့ b နဲ့တန်ဖိုးကိုဆရာတို့အရင်အူဆုံးစဉ်းစားပါဒါဆိုနံပါတ်30တွေ့ကြည့်ရအောင်ကဲ solution ပေါ့တစ်ဆယ်ဆိုတော့ကဲစပါမယ်ကံတော့ပါလေ f of x ကပြီးပြီးသားဆိုတော့ f of x တိုင်းထားလို့မယ်လက်ထားစရာမလိုဘူးပေါ့အဲ့ဆိုတော့ 2h3 plusa is square plus b is minus 12 ဒီလိုက်ကဲပြီးသွားရင်ဖက်တာဖြစ်တဲ့ဟာလေးရေးမယ်ဖက်တာဖြစ်တဲ့ဟာလေးကဘာပါလဲလူရေးဖို့ပါ a is square minus 5a plus 4 is a factor of f of a isကြရင်နော်အဲ့တော့ဆရာတို့ကဓာတ်လေးကိုဘာလို့မှာလဲချက်ချင်းချက်ခွင်ကဲချက်ချင်းချက်မခွဲခင်မှာဆရာကဓာတ်လို့တမီတို့ကိုအမြဲတမ်း constant တန်းရဲ့အရှိမရှိတဲ့လက္ခဏာဘယ်ရင်ကြည့်ပါလဲအဲ့တော့ဒီမှာလက္ခဏာဘာဖြစ်နေလဲအပေါင်းပါအနှုတ်မဟုတ်တော့ဘူးဒါဆိုအပေါင်းဆိုရင်ဆရာတို့ကဖြစ်နိုင်ခြေကနှစ်ခုရှိသွားပြီ။ဘာလဲဆိုတော့အနှုတ်အနှုတ်အပေါင်းအပေါင်းဒါပဲဖြစ်ကြမယ်။ဟုတ်ပြီနော်။အဲ့တော့ဒီမှာကဘာလဲအပေါင်းနှစ်မျိုးဖြစ်သွားမယ်။ရှိခွင်းကလည်းအနှုတ်နောက်တခွင်းကလည်းအနှုတ်ရှိတခွင်းကလည်းအပေါင်းနောက်တခွင်းကလည်းအပေါင်းဒါပဲဖြစ်မယ်။အဲ့ဒါဆိုရလို့ကပထမအဦးဆုံး x ဘွဲကိုခွဲတဲ့အခါမှာဘာရလဲ x ရှိရမှာပေါ့။အဲ့တော့ဆရာလူညီလိုက်ပြီးဒီခွင်းလေးx နဲ့ပါရေးလိုက်မယ် x ပြီးမှာပေါ့ဒါပြီးတော့အဲ့တော့ဆရာတို့ကသိကြတယ်အပေါင်းဆိုတော့အနှုတ်အနှုတ်အပေါင်းအပေါင်းဖြစ်မယ်အလေးအနံသွားကြည့်တယ်အလေးအနံမှာပါဖြစ်နေလေ minus တိကျသွားပြီနှစ်ခွဲလုံးပါပဲလေ minus ပါပဲအဲ့တော့ minus 5ရဖို့အတွက်၄ကိုခွဲပါလေခွဲတဲ့အခါမှာဘာခွဲလဲ၄တလီ၄ပါထည့်မလဲ minus ထည့်ပါဒါဆိုရင် minus 4ရ minus ဆိုတာရေပေါ့အတော့မျိုးစပိုင်းခွဲတာမှမမှားတော့ဒါဆိုရင်သူကဖက်တာဆိုရင်သူကရခဲ့တဲ့ဟောဒီလီနီယာနှစ်ခုကလည်းပါပဲလေဖက်တာပါပဲ။အဲဆရာတို့ကရေးပါမယ်။ဖူချောင်းဘယ်က4ပေါ့ is and ဆရာဒီမှာဘယ်မှာခတ်တော့ဦးနော်။အလိုရေးမလဲဆိုတော့ is minus 4 and is minus 1 areFactor of f of a factor นี้มา s t b factors of f of a okay ถ้าสมมุติ factor ဆိုတာက remainder ตုံญาเสียผู้เตชาปอกตုံญาเนี่ยหนีบีดอตั่ยมั้ยเออเสียรู้ก็ f of ปฐมบากูตုံญาเนี่ยหนีมาเลยสรุปว่า x minus 4นี้กูตုံญาเนี่ยทาบีซินซ่าတော့ x ตําบ่บลาวยะเลย4ยะဒါကြောင့် f of 4 equal to ဘယ်လောက်လဲ0ပါ
အဲ့တော့ဆရာရေးပါတယ် f of 4 equal to 0 okay ဒီ equation ကိုပြင်ရှင်းပါမယ်တော့မျိုးတိပိသားပါအဲ့ဆရာမှာဘယ်လောက်ထည့်မှာလဲ၄ထည့်ပြီးရှင်းပါအဲ့တော့ဆရာရှင်းပြီเนาะ2က2ပဲအဲ့ဆရာလေးကမပြောတော့ဆရာရေးတာပဲတော့မျိုးလိုက်ကြည့်တော့ဒီမှာမှားမှာပါပြီလေ3တက်ဆက်နေမဟုတ်ဘူးเนาะတောင်းတမီတို့လေ3တက်ကဘယ်လောက်လဲ64ပါဒါကြောင့်လဲဆိုတော့လေကို3ခါမြောက်တဲ့လေ4လီ16 16လေးလီ64ရလာတဲ့64ကိုနှစ်နဲ့မြောက်တယ်ဘယ်လောက်ရလဲ128ရပါเนาะရေးပါပြီ128 plus 4လေ4လီ16 a နဲ့မြောက်တော့ 16a ပါပြီးရင်ဒါက plus 4b minus 12 equal to 0ပါမြန်ဆရာတို့ကဂိမ်းနေရှင်းပါမယ်128နဲ့32နဲ့ဘာလို့မှာလဲနှုတ်ပါလေရှစ်ခဲက2ကိုနှုတ်တော့6ချက်လေးပြောရမယ်ဆိုရင်ဘယ်လောက်ရလဲဆိုတော့130နဲ့ဘယ်လောက်ရလဲ600လက္ခဏာကဘာလဲအပေါင်းဖြစ်တာပေါ့အပေါင်းကကြီးတော့ဒီပန်းမှာနေတော့116ဥပတ်သွားတော့ minus 116အဲ့တော့ဆက်ပြီးမှဒီပါနဲ့ minus 116ပြီးပါတယ်ဒါဆိုဒီပန်းမှာဆရာတို့ဘာကျန်လဲဆိုတော့ 16a plus 4b ကျန်ပါတယ်ဒါဆိုရင်ဆရာတို့စဉ်းစားကြည့်မယ်သူနဲ့သူနဲ့ကတော့၄နဲ့စာရင်ပြတ်ပြင်မယ်သူက၄နဲ့ပြတ်တာစဉ်းစားကြည့်မယ်နော်၄နဲ့18ตรงชวนเนี่ย49 36ผิดนะคือ4เนี่ยเราซ้าไล่ตัวกู4เนี่ยซ้าတော့ 4e plus b equal to 4 8 49 36ลักษณะก็บาเลย minus ပါถ้าสมมุติชะว่าดิถ้าว่า equation ก็แล้วผิดตัวนี้เลย1ผิดตัวนี้ถ้าสมมุติ x minus 4ตัว b ตัวนี้แล้วตัวกูบากูซ้ําๆมาเลย x minus 1x minus 1ဆိုတော့ဆရာတို့က f of ဘယ်လောက်ကိုတက်မှာလဲ1ကိုတက်မှာပေါ့သူခလည်း factor ဆိုတော့ဘာနဲ့ညီထွက်ပေးရမှာလဲ3ညာနဲ့ညီထွက်ပေးမှာဒါဆိုရင် f of 1 equal ဒီမှာဖြစ်လဲ0ရှိပြီ f of 1 equal to 0ဒါဆိုဒီမှာထည့်ဘယ်တော့နှစ်ကနှစ်ပါပဲ x မှာဘာထည့်မလဲ1တန်းနဲ့ထပ်လဲ3တန်း plus a 1 plus b 1 minus 12 equal to 0 okay ဒါဆိုရင်တစ်သုံးဓာတ်ကတစ်ပါပဲနှစ်နဲ့မြောက်တော့ဘာရလဲနှစ်ပဲရပါလေ plus a plus b minus 12 equal to 0ပါဒါဆိုရင်ဒီဘက်မှာဘာကျန်မလဲ a plus b equal to 2ကျန်ပါလေ okay ဒါဆိုရင်ဆရာတို့ကစဉ်းစားဆရာဖြစ်လာပါပြီ2နဲ့ minus 12နဲ့စဉ်းစားမှာဘာရလဲ minus 10ရပါတယ်ဒီပတ်မှာနေတော့ minus 10ပုံပတ်သွားတော့ plus 10အဲ့တော့ဆရာဒီမှာဘာရေးမလဲ10ရေးရေးပါဒါဆိုဒါက equation ဘယ်လောက်လဲ2ပါဒါဆိုဆရာတို့ equation 1လေးတစ်ချက်ကြွားပြန်ကြည့်ပါပေါ့ equation 1အဲ့တော့ equation 1က 4a plus b equal to minus 27 equation 2ကတော့ a plus b equal to something တစ်ခုခုပေါ့ဒါဆိုဆရာတို့ကလုပ်မယ်ဆိုတော့ a နဲ့ဒီမှာ b ကိုခြေပါဒါဆိုဆရာတို့က equation 2 out မှာ equation 1ကိုခြေပါဒါဆိုတော့ equation 1ကဘာပြောထားတာလဲ 4a plus b equal to minus 27ခြေပါလေ 4a plus b equal to minus 29ပြောတာပါဒါ equation ဘယ်နော်1မှာအဲ့တော့ဆရာတို့က equation 1နဲ့2ကိုဆရာတို့ဘာလုပ်မှာလဲတုတ်ပါနှုတ်တော့ဘာလို့လဲလက္ခဏာပြောင်းပါလေကဲဆိုတော့ဗာလဲပြောင်းကြည့်ပါဗောသူကဘာဖြစ်သွားမှာလဲ minus ပါသူကကြာလဲ minus ပါသူကဘာဖြစ်သွားမှာလဲ plus ဖြစ်သွားပါမယ်အပြစ်သွားလဲ bb ကြည့်ပါလေဒါဆိုရင် a နဲ့ minus 4a ဆိုတော့ဘာရမှာလဲ minus 3a ရပါလေ equal to ဗောဒါလို့ဆရာတို့ကစဉ်းစားရအောင်မယ်10နဲ့29ဆိုတော့ဘယ်လောက်ရလဲ39ရတာပေါ့ဒါဆက်ပြီးမှရေးပါပြီ39ကိုဆက်ရေးပါတယ်အဆုံးရင်
-3 ဒီဘက်မှာကပါလေ -3 e -3 e ဆိုတော့ e tan 4 လို့ခြင်းတော့ -3 ကဟိုဘက်သွားလို့ဒါလို့ရမယ်စာပြရမယ်ဒါဆိုရင် a equal to -13 ရပါတယ်အဲ့တော့ a tan 4က -13 ရပြီဆိုရင်ဆရာတို့က ဘာ tan 4ပြန်ရှာလို့ရပြီလဲ b tan 4ရှာလို့ရပါပြီဒီတန်ကိုရှာခြင်းနဲ့ဆိုတော့ equation နှစ်ကြောင်းရှိပါတယ် 1 နဲ့ 2 ကြိုက်တဲ့နေရာမှာအစားတွင်းပါတော့ဆရာတို့ကဘာမှတွင်းမလဲဆိုတော့ equation 2မှာပဲတွင်းပါတော့ဆရာတို့ကစာခံပါမယ် if a equal to -13 in equation ဘာလို့မှာတွင်းမှာလဲ2မှာတွင်းပါပြီဘာမှာပေါ့ဆိုတော့ equation 2မှာတွင်းတော့ a မှာဘလောက်ဝင်သွားလဲ -13 အဲ့တော့ကြီးပါလေ -13 plus b equal to ဘလောက်လဲ10 b equal to ဘာဖြစ်သွားလဲ23ရပါလေ a tan 4 b tan 4မိကုန်းအားနှစ်ခုတောင်းထားပါလေဒီအမှုဆုံးဒါဆိုတော့ okay ပါပြီ a နဲ့ b tan 4ရပါပြီဒါပေမဲ့ဂျန်နာကတက်ဖတာပါတတိယအကြိမ်မြောက်စာခွဲဂိမ်းကိုမိပါအဲ့တော့ဆရာဘာလို့ကတော့မှာလဲစာခွဲကင်းခွဲရတော့မှာပေါ့ခွဲရတဲ့အခါမှာဆရာတို့ကပြန်စဉ်းစားပါလေ f for is မှာက is ကထညုံအား3ချက်ဒါက divide တန်ပေါ့ divisor ကြတော့ဒီမှာက is square minus 5 plus 4ဖြစ်နေတယ်ဒါဆိုရင်ဆရာတို့ကဘာလုပ်မှာလဲစားမှာပေါ့စားတော့ဆရာတို့ကပြောပါလေခတာလို့ပြောလို့အစင်ပူပြေသွားတယ်အဲ့တော့ဆရာတို့ကဘာပြန်လို့မလဲဆိုတော့ f for is လေးကိုပြန်ရင်းမယ်အင်းညာမှာအီတန်လို့အစားသွင်းမယ်ဘီတရာမှာဘီညာမှာဘီတန်ပါလို့အစားသွင်းဒါဆိုရေးပြီးပေါ့ f of is လေးပြန်ကြည့်မယ်တော့ f of is equal to 2 is 2 a မှာဘယ်လောက်ထိမှာလဲ -13 အဲ့တော့ဘယ်လိုမှာလဲ -13 a square unit b မှာကဘယ်လောက်လဲ23 plus 23 is minus 12 ဒါပြီးတော့ဒါဆိုရင်ဒီ divide term ကို hot divisor နဲ့ပါလုပ်လိုက်မယ်စားလိုက်တိချာတော့3ထပ်ကိုနှစ်ချက်နဲ့စားရင်တစ်ထပ်ကျန်တဲ့ရတဲ့တစ်ထပ်ကမေးခွန်းတောင်းနေပါကိုပြောတာလေတက်ဖက်တာကိုပြောတာဒါဆိုလို့စားလို့ပဲဒါဆိုမတ်တင်နာမှာစားပါတယ်ဒါတော့ဆရာတို့ကဘာရင်းမလဲဆိုတော့2a2 a ကဘာဘလောက်ရထားတာလဲ -13 ရထားတယ်အဲ့တော့ဗာလဲ -13a2 ဒီကဘလောက်ရခဲ့လေ23အဲ့တော့ +23 is -12 ပေါ့အဲ့တော့ဆရာတို့ကထန်ညိုးကိုတစ်ချက်ပြန်စစ်ကြည့်ပါမယ်ကြီးစင်ငယ်လိုက်ဖြစ်လာဖြစ်ပါလေလွတ်နေတဲ့ထန်ညိုးတွေမရှိပါဘူးသုံးသက်နှစ်ချက်တစ်ချက်ဂိမ်းဒီပါကနီးယားကတော့3တန်းနှစ်ချက်တစ်ချက်3ရ x power 0ဆိုတာကဘယ်လောက်ရလဲ1ရသူ့နေရာမှာဘာရှိတယ်မှတ်ထားကြပါလေ x power 0ရှိတယ်လို့တိကိုတိရအောင်ပါအဲ့တော့ဆရာတို့ကဘာနဲ့စားပါလဲဆိုတော့ x square minus 5 is plus 4 နဲ့ဘာလို့မလဲဆရာတို့စားပါလဲအော်ရဆရာဒါလေးနည်းနည်းလေးဆရာလည်းအထီးပါလို့ကြာဒါလေးဖြတ်လိုက်ပါအောင်เนาะ okay ကျွန်တော်စားပါမယ် x squareminus 5 plus 4 ဘာတော့မှဒါဒီတော့ဆံမပြောတော့ဆရာကိုယ်တိုင်ဆောင်းရအောင်မယ်အလင်းဝင်ရေးဆရာအစိုးရဆရာပြောပြတာအဲ့ဆရာစားလာမယ်တိုင်းကြည့်ပေါ့ဆရာတို့က remainder တုံ့ညက်ထွက်သွားပြီ။ဒါဆိုဆရာတို့ဘာလုပ်လဲ f for x လေးကိုပြန်ရေးမယ် divisor နဲ့ equation ပုံစံပြန်ရေးပါ။အဲ့တော့ရေးပါလေ f for x equal to divisor လေးကထားပါ။အဲ့တော့ရေးမယ်နော်။ x square minus 5x plus 4
ဝိဆက်မှာပါလေ 2 is -3 အဲ့တော့ဆရာတို့ကဂျီဟာမဖက်တာဖက်ဂျီတန်ဖက်တယ်ဒါပေမဲ့မီးကွန်းတောင်းတာကတတ်ဖက်တာလို့ပြောပါကတ္တပတာဆိုတော့ဒါကဂိမ်းဖတ်တာပါဒီကြောင်ချတော့ရလာတဲ့ဖတ်တာနောက်တနည်းပြောရရင်တတ်ဖတ်တာအဲ့တော့အဖြေထိုးတဲ့အခါမှာဒါကိုအဖြေထိုးမှာလဲဆိုတော့ 2x-3 ကိုအဖြေထိုးပါမယ်အဲ့တော့ဘယ်လိုရင်းလဲဆိုတော့ဒါတတ်ဖတ်တာဆိုပြီးဖြေထိုးပါမယ် equal to 2x-3 ပါဒါဆိုရင်နောက်တဘုတ်ဆက်ကြည့်ရအောင်ဆရာနံပါတ်စတိကီယာဟာအဲ့တော့နံပါတ်စတိမှာကဒါပိုလီနိုမီယဲ a² - -5 + 2a is exactly divisible by a² - 3a - 4calculate the calculate the values of a and b and factorize the polynomial completely အဲ့တော့ဒီမှာကမေးခွန်းကတော့မှုရှိတယ် a တန်ဘိုးရဲ့ b တန်ဘိုးရဲ့ရှာခိုင်းတယ်ပြီးတော့ရင်စခွဲခင်းခွဲခိုင်းတယ် factorize ဆိုတာက factor ပြောတာပါ factorize the polynomial completely ဒီ polynomial ကိုအပြည့်အစုံစာခွဲကိန်းခွဲခိုင်းပါအဲ့တော့ဆရာတို့ကအရင်အဆုံးကြည့်ပါမယ် divide တန်ကြည့်တာပေါ့တနည်းအားဖြင့် polynomial ကြည့်တာပေါ့ဒါလေးက polynomial ပေါ့အဲ့တော့သူ့ကိုဆရာတို့ကအရင်အဆုံးပါထားမှလည်းလက်ထားလိုက်ဒါတို့အစားတစ်ခုပြီးသွားပြီအဲ့တော့ divisor ကိုသွားပြန်ကြည့်တယ် divisor ကဘာလဲဆိုတော့ a² - 3x - 4ဒါကိုသူကအရှိမစာပြောထားပါလေexactly divisible by အဲ့တော့ exactly divisible by နဲ့ divided by နဲ့အတိတ်ပဲမတူပါဘူးအဲ့တခုတော့သိရပါမယ်ဆရာတို့ exercise 1.1 လုံးမှာတတ်တော့က divided by သုံးပြီးတော့ဒီအပုပ်မှာကျတော့ဘာသုံးထားတာလဲ divisible by ကိုသုံးပါတယ်အရှိမသူကပို့ပြီး၄နဲ့ဆက်ခြင်းလို့ exactly ဆိုတဲ့စကားလုံးသုံးထားပါတယ်ပြောရမယ်ဆိုရင် Horti polynomial ကို Hortiတပိုင်းစားနဲ့စားတဲ့အခါမှာအတိအကျစား၍ပြတ်ပါလေလို့သူကပြောတာ။ဒါဆိုရင်ဆရာတို့ကအတိအကျစား၍ပြတ်တယ်ဆိုတော့တေချာဖောက် remainder ဘာရမှာလဲ0ရပါတယ်။ remainder 0ဆိုတော့ဘာဖြစ်သွားတာလဲ factor ဖြစ်သွားပါတယ်။ဟုတ်ပြီနော်။ဒါဆိုရင်သူ့ကိုဆရာတို့ကပြန်လုပ်ရမှာလဲစားခွဲခင်းခွဲပါမယ်။ linear factor ဘယ်နှခုရမှာလဲနှစ်ခုရပါမယ်။ဒါဆိုရင်ဒီပုံစံကခုနနံပါတ်30ပုံစံနဲ့အတူတူပါပဲစာသားလေးက factor နဲ့ exactly divisible by ဆိုတဲ့စကားလုံးကြီးပဲတောင်းသွားပါတယ်ဒါဆိုရင် a တန်ဘိုးနဲ့ b တန်ဘိုးကတော့ရသွားပြီဒါပေမဲ့နောက်ထပ်မေးခွန်းကဒီ polynomial ကိုစာခွဲခင်းခွဲခိုင်းပါတယ်ဒါဆိုဆရာဘာလို့မှာလဲစာခွဲခင်းခွဲမှာပေါ့ဘာလို့လိုက်ရလဲစားလိုက်ရင်ရပါတယ် hotidivide တန်ကို horti divisor နဲ့စားလိုက်ပါ။အဲဆိုရင်ဆရာတို့ကတစ်ခုရ။ရပြီးတော့ဆရာတို့က f of x ကို divisor နဲ့ equation ပုံစံပြောင်းရေးပါ။ရေးပြီးမှလုပ်မယ်စာခွဲခင်းခွဲလိုက်ပါလေ။ဒါဆိုရင်ဆရာတို့ကပြီးပါပြီမင်းကိုပြရ။ဒါပေမဲ့ခုနပုံစံမှာကြတော့သူကတက်ဖတ်တာလို့ပြောတဲ့အတွက်ဆရာတို့ကအဖြေလေးပါပြကလည်းဖုံးပြရ။ဒီတစ်ခုတော့ကွာတာပေါ့။ကျွန်တော်အလုံးပုတ်စာတွက်တာအတူတူပါပဲဒါဆိုရင်ဒီနံပါတ်7ကိုဆရာအင်စာပေးပါမယ်ဒီပြီးတော့ဘာတခုကြည့်ပါမယ်အလုံးနံပါတ်7မှနံပါတ်7မှာကြတော့သူက divide time ကနှစ်ခုတော့ပြီးထားတာဟုတ် a² + a² - h+b နဲ့ a² + b² - a+3a အဲ့နှစ်ခုပါတဲ့ half a common factor မြန်မာလိုပြောရင်တော့ဘာဖြစ်လဲဘုံစာခွဲကိန်းပေါ့ဘာရှိလဲဆိုတော့ x+2 ဆိုတာရှိတယ်ဒါဆိုရင်သူကမေးခွန်းက 5a and b a နဲ့ b ရဲ့တန်ဖိုးကိုရှာခိုင်းပါတယ်မတိကိန်းနှလုံးညီမျှခြင်းနှစ်ကြောင်းရှိပါတယ်ဒါဆိုရင်ဆရာတို့က divide နှစ်ခုဆိုတော့ function တင်ကေတနဲ့ဆိုရင်နှစ်ခုထားပါမယ်
ဘာနဲ့ပါထားမှာလဲ F O S နဲ့ G O S ထားပါဒါမှမဟုတ်ရင်လည်း H O S ထားပါဒါမှမဟုတ်ရင်လည်း P O S ထားပါဒါပေမဲ့တောက်သမီးတို့ကဘာဖြစ်ကမလဲဆိုတော့ A D B D ရေးတာရှောင်းပေါ့ဒီတော့ဆိုဒီပုတ်တက်ပါ divide မှာနှစ်ခုဆိုတော့ function သင်္ကေတနှစ်ခုထားပါမယ် F O S နဲ့ G O S ထားမယ်ပေါ့ဒါဆိုပတ်ကြည့်မယ်solution more let f o a s equal to a cube plus a square minus a plus b the car let g of a equal to a cube plus b a square minus 5a plus 3a ပြီးရင်ဆရာတို့ဒီလိုရေးပါမယ် x plus 2 is a common factor of f of x and g of x အဲ့စာလေးရေးပြရပါအဲ့စာရေးမှညီညာချင်းထွက်မှာပါအဲ့စာမရေးပြီးလို့မရပါဘူးအဲ့တော့တချို့ကလည်းဆရာပြောပါလေဆရာဒီလိုရေးချင်တယ်ပေါ့ဒီကိန်းတန်းကိုဆရာတို့ကဘာလို့သတ်မှတ်ထားတာလဲ f of x လို့သတ်မှတ်တယ်သူ့ကိုဆရာတို့ကဘာနဲ့သတ်မှတ်လဲ g of x လို့သတ်မှတ်တယ်အဲ့တော့ရေးပါလေ f of x and g of x have a common factor x plus 2မှန်ပါလေဘယ်လိုရေးရအတူတူပါပဲဒါပေမဲ့ common factor x plus 2တော့ပါမှဖြစ်မယ်အဲ့ဒါမှညီမြချင်းကထွက်လာမှအဲ့ဒါမပါရင်ညီမြချင်းထုတ်လို့မရဘူးအဲ့တော့ဆရာတို့ကကြောင်းမြန်ရေးပါပေါ့ x plus 2 is a common factor of f of x and g of x ကိုဆရာရေးပါမယ်ရေးကြည့်ဒါက given ပါနော်ဟေးဒါဆိုရင်ဆရာတို့ကဒီကြော်လေးကိုဗာနဲ့ညီပါလေ။တုံညာနဲ့ညီလိုက်တော့ x လောက်ရပဲ -2 ။ဒါဆိုရင် f of -2 ရဲ့ g of -2 ရဲ့တေချာပေါက်ဖြစ်သွားပြီ။ factor ဆိုတော့ remainder ဘယ်လောက်လဲ0ပါ။ဒါဆိုဆရာတို့ကဗာနဲ့ညီထွက်ပေးရမှာလေ။တုံညာနဲ့ညီထွက်ပေးပါ။ဒါဆိုရင်အရင်စားထွက်ပါလေ f of -2 equal to 0 x နဲ့အမ -2 ထည့်ပါလေ။ဒါဆိုထည့်ကြည့်ပါမယ်။တော့တောင်းတမီတို့ minus ပါတဲ့အတွက်ခွင်းနေကိုဒီချရေးပါပြပြကြရင် minus ကအပြင်ရက်သွားအတိတ်ပဲတမျိုးတစ်ပုံကြောင်းသွားပါတယ်အဲ့တော့ဆက်လို့ minus ပါရင်တော့အထူးကူဆိုင်ပါ minus ကလက္ခဏာလေးကြောင်းသွားနိုင်ပါတယ်ဒါဆိုကြည့်ပါမယ်အနှုတ်ကိုအရင်စမ်းစမ်းပါပေါ့အနှုတ်ဘယ်နဲ့ချက်လဲ3တက်ဒီချပေါ့ minus ဒါလက္ခဏာစပြီးရေးပါတယ်နှစ်3တက်ကဘယ်လောက်လဲ10ပါအဲ့တော့ဆက်10လို့ဒီရေးပါလက္ခဏာစမ်းစမ်းမယ်အနှုတ်နဲ့ချက်ကအပေါင်းပါ။ရှိမှလည်းဘာပဲရှိတာလဲအပေါင်းရှိပါ။ဒါတူကြပေါ့ပါရမှာလဲ plus ရတာပေါ့။နှစ်နဲ့ချက်က4ပါ။အဲ့တော့မပြောပါနဲ့ 4a ဖြစ်တာပေါ့။ minus minus plus ပါ။ 2 by plus b equal to ပါလေ 0 ပါ။အဲ့တော့ a နဲ့ b ကိုဒီတိုင်းချမယ်ဂဏန်းကိုပို့ပါမယ်။တချို့တွေကလည်းဆရာပြောပါလေဂဏန်းမပို့လို့ရတာဆိုတော့မပို့လို့လည်းရပါတယ်။ဒါပေမဲ့တစ်ဖက်ကိုပို့လိုက်တော့ဒေကိန်းနေရှင်းရမယ်ဆိုတော့တင်းတင်းနဲ့မြင်တာပေါ့။အဲ့တော့ဒီမှာရေးပါ။ဗာရေးမလဲ 4a plus b ရေးပါ equal to အဲ့တော့ဆက်ပြီးရှင်းပါမယ်။ minus 8နဲ့ plus 2ဘယ်လောက်ရလဲ minus 6ရ။ဒီပတ်မှာဒီတော့ minus 6ဟိုတက်သွားတော့ plus 6တော့ပြောပါလေ6ပေါ့။equation ဘာဖြစ်သွားပြီလဲ1ဖြစ်သွားပါပြီဘာဖြစ်လို့လဲဆိုတော့ထပ်ပြီးစားလို့လည်းမရပါဘူးဒါက f of -2 ကိုတုံညာနဲ့ညီပြီးတွက်တာပါအဲ့တော့ဆရာတို့ကဒီကဘာတွက်မလဲဆိုတော့ g of -2 ကို0နဲ့တွက်ပါအဲ့တော့ဆရာတို့တက်မြင်တာခေါ်လိုက်မယ်ဟောရေးပါပြီ g of -2 equal to 0ပါအဲ့တော့ဆရာတို့ဒီထဲမှာပြချင်မယ်ဒါက f of x ဒါကဘာလဲ g of x ခေရေးကြည့်ပါမယ်
minus ပါနေပြီလက္ခဏာကိုစပြီးပြင်ဆင်သားမယ်အနှုတ်သုံးဓာတ်ကအနှုတ်ပါနှစ်သုံးဓာတ်က10ပါဒီတော့ပါပြီကဲလက္ခဏာကြည့်ပါမယ်သူအရှိမာတော့ plus ဒါပေမဲ့ minus ပါတဲ့အတွက်အပေါင်းလည်းဖြစ်ခြင်းဖြစ်သွားနိုင်တယ်အနှုတ်လည်းဖြစ်ခြင်းဖြစ်သွားနိုင်တယ်အနှုတ်နဲ့ထပ်ကအပေါင်းသင်ချာတယ်ကောင်ပါလေအပေါင်းပါနှစ်နဲ့ထပ်က4ပါအဲ့တော့ဘာရလဲ4ပြီပါ minus 5နဲ့ minus 2 minus ကိုပဲပြင်ဆင်တော့ plus ဖြစ်သွားပါနဲ့5နဲ့10 plus 3ပြီပါ equal to 0ပေါ့ ok ဒါဆိုရင်ဆရာတို့စဉ်းစားရမယ့်အရာပေါ်လာပါပြီသူကဒီမှာ b ကအရှိမှရှိပေမဲ့ဆရာတို့က a လေးကိုအရှိမှပို့ပါအဲ့တော့ဘယ်လိုရေးမလဲဆိုတော့3 a plus 4 b t square ဒါကြီးမနေပေါ့အဲ့တော့ဒါဆိုဆရာတို့ကကဏ္ဍကိုစဉ်းစားပါတယ် minus 8နဲ့ minus 10ပါအဲ့တော့ဆရာတို့ကရှင်းပါတယ် plus 2ရပါတယ်ဒီဘက်မှာနေ plus 2ဟိုဘက်သွားတော့ minus 2ပါအဲ့ဒီမှာမဖြစ်သွားပြီလေ minus 2ဖြစ်သွားပါပြီ equation မှာဖြစ်သွားပြီလေ2ဖြစ်သွားပါโอเคဒါဆိုရင်ဆရာတို့စက်ကြည့်ပါမယ် equation 1นี่ကိုဆရာတစ်ခေါက်ပြန်တွားကြည့်ရအောင်အဲ့တော့ equation 1မှာက 4a plus b equal to 6 a ရဲ့မြောက်ပေါ်ဂိမ်းက4 b ရဲ့မြောက်ပေါ်ဂိမ်းက7ဒါဆို equation 2မှာဆရာတို့ a ရဲ့မြောက်ပေါ်ဂိမ်းက3 b ရဲ့မြောက်ပေါ်ဂိမ်းက4ဒါဆိုရင်ဆရာတို့အရွယ်ဆုံးနည်းကတော့ b ကိုခြေလိုက်ရတယ်ဘာချက်မလဲဆိုတော့ b ရဲ့ရှိမှရှိတဲ့မြောက်ပေါ်ဂိမ်းက1ဖြစ်နေတော့ equation 1လေးကိုဆရာဘာနဲ့မြောက်မလဲ equation 2နဲ့တူအောင်4နဲ့ဆရာတို့မြောက်ပါအဲ့တော့ဆရာဒီမှာရေးပါလေ equation 1ကိုဘာနဲ့မြောက်ပါလဲ4နဲ့မြောက်ပါလေ okay ရေးပါပြီတချို့တွေကလည်းဆရာကိုပြောပါလေဆရာ minus 4နဲ့မြောက်လို့မရဘူးလားဆိုတော့ရပါလေဘလို့မြောက်မှာအတူတူပါပဲဘာပေါ်သွားမလဲဆိုတော့ equation နှစ်ခုပေါင်းတာနှုတ်တာပဲกว่าပါလိမ့်မယ်ရမယ့်အဖြေကအတူတူပါပဲလက္ခဏာပြောင်းမယ်နောက်ဆုံးရမယ့်အဖြေကအတူတူပါအဲ့တော့ဆရာတို့က4နဲ့မြောက်ပါတယ်အဲ့တော့ဆရာတို့မြောက်ကြည့်မယ်เนาะသူ့ကို4နဲ့မြောက်တော့4 4 16အဲ့တော့ဘယ်လောက်ရလဲ 16a ဖြစ်သွားပါတိတိကျကျပါတယ် 16a ပေါ့သိကြရပါလဲ plus 4b ပေါ့ဟုတ်ပြီเนาะ equal to ပေါ့အဲ့တော့4နဲ့မြောက်တယ်ခဏဖြတ်စာပေါ့ပြန်ကြည့်လိုက်မယ်6ကို4နဲ့မြောက်တော့6 4 24ပါအဲ့တော့ရေးပါ24ပေါ့ဒါဆိုရင် equation တစ်ခုကိုတစ်ခုနဲ့မြောက်တဲ့အတွက် new equation ဖြစ်တဲ့ equation ပါရသွားတာလေ3ရသွားပါလေဒါဆိုရင်ဆရာတို့2နဲ့3ဖြစ်သွားပြီ2နဲ့3မှာတောက်သမီးတို့က b ပဲခြေလို့ရမယ်ဘာလို့မှလဲနှုတ်မှာပါတုတ်တော့ဘာလို့လဲလက္ခဏာပြောင်းပါလေဒါဆိုတော့ဘာလို့မလဲနှုတ်ပါတော့ minus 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 ပါဘာဖြစ်သွားလဲခြေသွားပါဒါဆိုဆရာတို့က 3a နဲ့ -16a တုတ်တဲ့အခါမှာဘာရထားလဲ -13a ရပါပြီပါလေ -13a လို့ရေးပါလေ equal to ပေါ့ဒါကိုဆရာတို့ရှင်းပါမယ်ရှင်းတဲ့အခါမှာအနှုတ်နှစ်ခုကတူနေတဲ့အတွက်ခဏနှစ်ခုဘာလို့ပြီးလဲပေါင်းပြီးပါအလောက်ရလဲ26ရပါတယ်လက္ခဏာဘာတက်မလဲ minus တက်ပါတယ် -26 တက်ပါတယ်အဲ့တော့ဒီဘက်လို့ဒီဘက်လို့ပါလေခြေတာပါနော်တမျိုးပြောရရင်ဒီကြောင်းလို့ပါနေမှောက်တာလေ minus နဲ့ပြောက်တာအဲ့တော့ဘယ်လောက်ဖြစ်သွားလဲတစ်ခါလဲ cos ဆိုင်တော့ဒါဆို e ဘယ်လောက်ရသွားပြီလဲ2ရသွားပါဒါဆို e တန်မို့2ရရင် d တန်မို့ကို equation 1 2 3ကျိုက်တဲ့နေရာမှာအစား twin လို့ရပါတယ်ဒါဆိုတော့က equation 1မှာ twin တာကပိုကောင်းတာပေါ့ဒါမို့လဲ equation 2မှာ twin နေတယ်ဆရာကတော့1မှာပဲ twin ပါအဲ့တော့ ifa equal to 2 in equation 1 more equation 1 in 1 in 1 ka la ko bi lo ti ta wa on lo a so a ma 2 the ba mo 2 the do 1 ne 2 ne nyaw do chi ya da so yin a plus b equal to 6 ba a so sia yin ba mi a plus b equal to 6ba အမေနော်ဒီဘက်မှနေတော့ plus 8ကိုပတ်သွားတော့ minus 8တခါလဲရှင်းနေတော့ b တန်ဖို့ဘယ်လောက်ရသွားတာလဲ minus 2ရပါတယ်ဆိုတော့ a တန်ဖို့ရ b တန်ဖို့ရခတ်သွားပါတယ် get b ရအောက်တစ်ခုဆက်ကြည့်ပါတယ် number 3ဘောအဲ့တော့ number 3ခါလေးထူစမ်းပါလေ number 2နဲ့အတူတူပါပဲ
expression နှစ်ခုရှိပါတယ်နောက်တစ်မျိုးပြောရရင် divide time ကနှစ်ခုရှိပါတယ်ကံကောင်းစွာနဲ့ပဲဆရာတို့ကသူက f for is and g is ကတန်ပြီးပေးထားတာအဲဒီနေ့လေးမှာညီမြချင်းလေးကြံခဲ့သေးတယ်နောက်ဆက်ဒီနေ့လေးမှာညီမြချင်းထည့်လိုက်မယ်ပေါ့ equal to ဒီနေ့မှာဟုတ်ပြီနော်ဒါဆိုရင်ဆရာတို့ကလက်ထားဆရာလုံးဝမလိုတော့ပါဘူးအဲ့တော့ပုံစံတွက်တာကခွနအတိုင်းပါပဲနံပါတ်7အတိုင်းပါပဲဒါပေမဲ့ထူးခြားသွားတာကတတိယခိုင်းတာပါk equal to q minus b by a minus b ဖြစ်ကြောင်းတတိပြခိုင်းပါသူကတနည်းအားဖြင့်ပြောရရင် k tan mu ရှာခိုင်းတာပေါ့ဒါဆိုရင်တော့တမီးတို့ဒီပုံကိုလည်းဆရာက homework ပေးပါမယ်ဒီပုံလေးတွက်ကြည့်ပါအဖြစ်လဲဆိုတော့ gain ချင်းတဲ့အခါမှာဘယ်လိုရှင်းလဲဆိုတာကိုတင်ချာနဲ့ပတ်သက်တဲ့အနှစ်သာရတစ်ခုရပါလိမ့်မယ်ကြည့်ပြီးရင်ဆရာတို့ဟောတဲ့ပုံလေးစက်ကြည့်ရအောင်